2018 2019ဘဏ္ဍာနှစ်မှာမကွေးတိုင်းတိုင်းလုံးရဲ့အိမ်အောင်စုလူဦးရေ40ရာခိုင်နှုန်းကျော်လျှက်စစ်မီရရှိဖို့လှုပ်ဆောင်နေတယ်လို့မကွေးတိုင်းဒေသကြီးဝန်ကြီးချုပ်ကပြောဆိုလိုက်ပါတယ်။ဥဇော်ဖေသတင်းပေးပို့ထားပါတယ်ရှင်။ပွင့်မီမြို့နယ်ရွှေဘိုရွာမှနဲ့ရွှေဘိုရွာတိကြီးွာလျှက်စစ်မီဖွံ့ဖွဲအခမ်းအနားမှာတိုင်းဒေသကြီးဝန်ကြီးချုပ်ကပြောဆိုလိုက်တာပါ။မကွေးတိုင်းအတွင်းမှာလွန်ခဲ့တဲ့နှစ်နှစ်ကျော်ကအိမ်အောင်စုဦးရေရဲ့20ရာခိုင်နှုန်းသာလျှက်စစ်မီရခဲ့ပေမဲ့အခုအခါ25ရာခိုင်နှုန်းကျော်လက်စစ်မီရရှိနေပြီလို့ဆိုပါတယ်။ကျွန်တော်တို့လွန်ခဲ့တဲ့နှစ်နှစ်ခွဲသုံးနှစ်လောက်ကဒေါက်တာဆန်းစုကြည်မူလာဒီကောင်ကြီးဘွားကျော်အာနာရတော့မကွေးတိုင်းမှာနော်အင်းတော်စုဦးရဲ့20ရာခိုင်နှုန်းကျော်မှမပြည့်ဘူးကြီးရတဲ့ပြည့်စစ်မီရတဲ့ပမာဏဟာကိုလက်ရှိအနေထားမှာတော့25ရာခိုင်နှုန်းရပြီနော်။နောက်တစ်ခါအခုဒီနှစ်အတွင်းမှာ28 29အတွင်းမှာနော်မကွေးတိုင်းတိုင်းလို့40ရာခိုင်နှုန်းကျော်ကြွားဆောင်နိုင်အောင်ကျွန်တော်တို့ကကြိုးစားမယ်ဒီအတွက်ကလည်းပဲမဆက်တရားအများကြီးကျွန်တော်တို့ကုန်ကြတယ်ကုန်ကြတာတွေကိုလည်းပဲကြီးရအောင်အလေးအလွတ်နဲ့အောင်ပူဇော်ညာစွာရှင်းပြီးကြိုးပမ်းတယ်နော်အဲ့တော့နေရာစစ်ကိုသုံးနေဆိုရင်နော်မိထုံးရုံစာဖတ်ရုံတရားနာရုံဟိုဘက်နဲ့လူမှုစည်းဝါးကွပုံပြိုးတဲ့ဖြစ်အောင်ဒါတိတိလုံးမအဆင်ပြေမယ်ဥမာဒီအလားဒါဥပမာတော့ပဲလားရေခဲဒေတာလေးထားမယ်ရေခဲရောက်ရောက်မယ်နောက်တကဟလာဒီမာလာအမှုကြီးဆက်လုပ်မယ်အစသည်ဖြစ်ပေါ်လေးလားနွားစာဆင်းဆက်လုပ်မယ်ဝယ်ရီစော်တဲ့ဆက်လုပ်မယ်ဒါရီယာမာစာစင်ပြီးစင်တက်မယ်ဆိုရင်လူမှုစည်းဝါးကဖုံးလို့တဲ့ဖုံးလို့လာပါဒီလိုဖုံးပြိုးကိုယူရပြီးတော့လည်းပဲနိုင်ငံတော်ကပစက်တီတိမ်းတန်းကလေးအကုန်ကြခံပြီးတော့ဒီလိုရောက်လာတာပွင့်မီမြို့နယ်အတွင်းကကျေးရွာတွေကတော့80ရာခိုင်နှုန်းလှစ်စင်မီရရှိနေပြီးမီနီဘတ်ဂျက်မှာတင်ကျေးရွာ73ရာလှစ်စင်မီရရှိခဲ့တယ်လို့ပြောပါတယ်ကျွန်တော်တို့ပွင့်မီနေထားနဲ့ကြည့်မယ်ဆိုရင်ကျေးရွာနဲ့တွေ့မယ်ဆိုရင်ကျွန်တော်တို့မျိုးနယ်က80ရာခိုင်နှုန်းတော့မီးနေပါတယ်။အဲ့တော့ကျွန်တော်မျိုးနယ်ထဲမှာမီးမလင်းတဲ့ကျေးရွာကြီးရှိပါတယ်။နော်။လင်းဖို့စူးစမ်းနေတဲ့ကျေးရွာကြီးရှိပါတယ်။အခုမီနီမာကိုပဲကျွန်တော်တို့က73ရာလောက်ကျွန်တော်ပါပါတယ်။နောက်ကမိန်းမလည်းဟလာကျွန်တော်တို့ကတိုင်းဒေသကြီးဘတ်ဂျက်ကနေပြီးတော့ပြည်သူဝင်တဲ့ကျွန်တော်တို့ရရှိအောင်တိုင်းဝန်ကြီးချုပ်နဲ့ကျွန်တော်တို့တော်ကိုယ်တိုင်နဲ့လည်းစမန်နေဂျာကြီးနဲ့ကျွန်တော်တို့ဝိုင်းဝန်းပြီးတော့စူးစမ်းဖို့လိုအပ်ပါသေးတယ်။အထူးလည်းစူးစမ်းသွားမှာပါ။ကျေးလက်ဒေသတွေမှာရေမော်တာတက်ဆင်အသုံးပြုရာမှာလက်စစ်အန္တရာယ်အများဆုံးကြုံတွေ့နေရတာကြောင့်ရေမော်တာပြင်းရင်လည်းကျိုးဆက်ချင်တယ်ဆိုရင်သတိထားဆောင်ရွက်ဖို့အရေးကြီးတယ်လို့သတိပေးမှုတွေလည်းရှိပါတယ်။ဒီဘက်ဒေသတွေမှာကျေးလက်ဒေသမှာအဖြစ်များတဲ့ဓာတ်လိုက်မှုကတော့ဘာလဲဆိုရင်ကျွန်တော်ဒီမော်တာခင်ဗျရေမော်တာလေးအိမ်ထဲမှာတုံးရတယ်။ရေမော်တာကိုမလဲလို့ပြင်းရင်လားဖြစ်ပါစေကျိုးပြက်လို့ကင်တွေ့ချင်တာဖြစ်ပါစေကျွတ်ကျင်တဲ့ဝန်ထမ်းကိုအကြောင်းမကြားပဲကင်တော့ထာအရှိနေတယ်ဒီတက်ဒီမော်တာတွေမှာအချက်ထားတာတွေမပြည့်စုံရင်ဖြတ်စီးမှုဖြစ်ပြီးဆုံးရှုံးတာတွေများပါတယ်ဒါတွေကသတိပြုရမှာအချက်တွေပါပဲပွင့်မီမြို့နယ်ရွှေဘိုရွာမှနဲ့ရွှေဘိုရွာတိကျွာနယ်ရွာမှာအိမ်အောင်စုပေါင်း600နီးပါးရှိပြီးလက်စစ်မီတာတက်ဆင်အသုံးပြုသူအိမ်အောင်စု400ကျော်ရှိပါတယ်ကျွန်တော်ဇော်ဖေပါ